ในบีโรมาจิมบับเวสักคนในจีนยาวหลุดออกซีเวอร์ด้วยฮะนั่นทำให้เสียยุคเก่าเวมาแตงกินนักส่งจิมบับยาดาพิบีโรนักสู้ยาต้องสวยแม่เบจิโกสุนีดีพิจายามาเลยพิบาร์เลยที่ซีเวอร์ปีนอปาร์ติซงยุคเก่าเวโกจิมบับตัวเรามาเลยพิบาร์เลยยุคเก่าเวบีจิมบับเวสักสิจีนยาวซีเวอร์ด้วยก็รอสู้เรนเออุบลเจนด้วยกูสุนีโรมาโมโหเพยยุคเก่าเวยาเลยยาพิลามะโกซเลติดด้วยเนี่ยฮาวด้วยอพยองเลยหลุดตัวมาบ้าสักคนในจีนยาวปีดูหลุดออมยูดาหลุดออเนี่
အမျိုးသားစီမံခြင်းရေးဆွဲထားတဲ့ဥစ္စာကိုကျွန်တော်ကဘတ်ဂျက်အတည်ပြုမှာပေါ့နော်2021ဘတ်ဂျက်ကိုအတည်ပြုမယ်အတည်ပြုပြီးတော့ကျန်တဲ့ဒီဥပဒေကျမ်းတွေပါလေပေါ့နော်ကျွန်တော်ကဒါလေးဟိုလူအရင်တော့15 16ဒီနေ့ကဟိုကဟောပေါ့နော်16ဒီနေ့ကတော့ကိုဗစ်ကာလနဲ့ဆိုတော့တိတ်ပြီးတော့ဥပဒေကျမ်းတွေကျွန်တော်ရေးဆွဲနိုင်ရခြင်းမရှိဘူးပေါ့နော်ဒီအချိန်မှာအရေးကြီးဆုံးကတော့ဒီ2021ဘတ်ဂျက်ပေါ့2021ဘတ်ဂျက်ကကြတော့မင်းဘတ်ဂျက်ဖြစ်တဲ့အတွက်ကျွန်တော်နည်းနည်းအချိန်ပေးရမယ်စီစဉ်ရမယ်ပေါ့နော်18ကြိမ်မြောက်လွှတ်တော်အစည်းအဝေးတွေမှာ2020-21ဘတ်ဂျက်တွေကိုအတည်ပြုဆွေးနွေးသွားဖို့ရှိနေပြီးဥရေချမ်းအချို့ကိုလည်းရေးဆွဲအတည်ပြုဖို့ရှိနေတယ်လို့လည်းသူကပြောပါတယ်။ပြီးခဲ့တဲ့16ကြိမ်မြောက်လွှတ်တော်အစည်းအဝေးတွေဟာ COVID-19 ကူးစက်ရောဂါဖြစ်ပွားနေတဲ့အတွက်ဥရေချမ်းရေးဆွဲအတည်ပြုခြင်းတွေကိုလုံဆောင်နိုင်ခဲ့ခြင်းမရှိပါဘူး။2020-21နဲ့ပတ်သက်ပြီးအမျိုးသားစီမံရေးဥပဒေပြဋ္ဌာန်းမယ်။နောက်ကဘတ်ဂျက်ဥပဒေပြဋ္ဌာန်းမယ်။အခုကဥပဒေပြဋ္ဌာန်းမယ်ဒီဥပဒေ၃ခုကျွန်တော်တို့ပြဋ္ဌာန်းမှာပါဒါလို့တော့နောက်ဆုံးချိန်မလို့လားနောက်ဆုံးပတ်မလို့ပို့ပြီးတော့ active ဖြစ်တယ်ဆိုတော့မဟုတ်ပါဘူးလို့တော့ကတော့တူတောင်ဒီထမ်းဆောင်နေမှာပါပဲဟလာဟိုတောင်လာရေတောက်ပဲပြီးလို့တောင်ပြောင်းလာလေပြောင်းလာတယ်ပေါ့အဲ့တော့ဒုတိယချိန်ဒီတိုင်းကြီးလို့တော့အနေနဲ့ကတော့ဟလာရေတောက်ပဲမဆိုင်မင်းနဲ့ဒီကိုယ်ကလေးတွေရလာဟိုကျွန်တော်မြင်ပြောမယ်ဆိုရင်တော့ကိုယ်ကလေးများရေတောက်ပဲမှာအေးခံနေမခံနေတော့မဆိုင်ဘူးအလာကိုတောင်ရတဲ့လာလွတ်တော်တက်တန်းတွင်းမှာတော့ကိုတောင်တော့ကိုကြည်ပြောင်းလို့ကြားကြပါရဲ့လို့ယုံကြည်ပါတယ်ဒါတော့လေရွေးကောက်ပွဲကာလမတိုင်ခင်ကျင်းပမဲ့18ကြိမ်မြောက်လွတ်တော်အစည်းအဝေးဟာဩဂုတ်လကုန်မှာပြီးဆုံးဖို့လည်းခန့်မှန်းထားပါတယ်ဒီအစည်းအဝေးပြီးရင်တော့စက်တင်ဘာလနဲ့အောက်တိုဘာလတွေမှာမဲဆွယ်စည်းရုံးတွေပါတီကမ်ပိန်းတွေဆောင်ရွက်မှာဖြစ်ပြီးတော့နိုဝင်ဘာလထဲမှာ2020ခုနှစ်အထွေထွေရွေးကောက်ပွဲကိုကျင်းပသွားမှာလည်းဖြစ်ပါတယ်ကျွန်တော်ချမ်းကြီးပါ